QF ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်းအပိုင်း89တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်းအမိတက်ပြီးတော့ဘုံမုံတို့ပြောပြီးခဲ့တာလေညာပြီဟိုကိုနဲ့ဘဝတူတဲ့သူဆိုတာရှိဖို့မလွယ်ပါဘူးကိုဘဝအကြောင်းလေးတွေပြောရင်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 အနေကိုဘဝလိုမျိုးတစိတ်တည်းတည်းတူလို့ရှင်ဒါတော့အတွေ့အကြုံတူလို့ဒီဘဝဖြောင်းချောင်းတစိတ်တစောင်းကိုနှစ်သက်တာမျိုးပေါ့လေဒါမှမဟုတ်ကိုဘဝဖြောင်းချောင်းတစိတ်တစောင်းလေးတွေပြောပြောလာတဲ့အခါမှာဒီအကြောင်းကြုံတော့ကိုယ်ကဒီလိုအသိဉာဏ်လေးပေါ်တယ်ဒါနဲ့တွေ့ကြုံတော့ကဒီလိုအသိဉာဏ်လေးပေါ်တယ်ဒါတွေလောက်ခဲ့တော့ကဒီလိုအသိဉာဏ်လေးပေါ်တယ်လို့အဓိကတော့အသိဉာဏ်ပေါ်တာစိတ်ကောင်းလေးတွေပေါ်တာပေါ့အဲ့ဒါလေးတွေကိုကြည့်ပြီးတော့တချို့တချို့ပုံကိုယ်တွေမှာလဲသူတို့ဘဝနဲ့သူတို့အတွေ့အကြုံနဲ့ပုံမူတည်ပြီးအသိဉာဏ်တွေပေါ်ခဲ့ကြမှာစိတ်ကောင်းတွေပေါ်ခဲ့ကြမှာပဲအဲ့ဒါမျိုးလဲသူတို့ဘုံမုံတို့ပြောတဲ့ဘဝဖြောင်းနောက်တစ်စီတစ်ဆောင်းကိုကြိုက်မှာဒါမှမဟုတ်ဒုလဲဒီလိုကြုံခဲ့တယ်ဒုတို့ကကြတော့ဘာလို့ဒီလိုမပေါ်တာလဲငယ်တုန်းကအခုဖုံဖုံပြောပြမှာဒီအတီလေးမျိုးပေါ်ခဲ့တယ်ဆိုတာတို့လဲပေါ်လို့ရတာပဲအခုတိအခုပေါ်လို့ရတာပဲတို့လဲဒီလိုစိတ်ကောင်းလေးပေါ်တယ်တို့တော့ငါတော့စိတ်ကောင်းမပေါ်ဘူးတို့လဲဒီလိုစိတ်ကောင်းပေါ်လို့ရတာပဲပေါ်အောင်နေမယ်ကြိုးစားမယ်ဆိုလဲဒါကျေးဇူးများတာပါပဲအကျိုးရှိဘဝနဲ့ပတ်သက်ပြီးပြောတဲ့အခါမှာဘဝမှာတွေးကြကြုံများတာတွေအများကြီးဆုံရတာတွေလည်းအများကြီးလူလူချင်းဆုံခဲ့ရတာရှိတယ်လို့လူတွေအများကြီးနဲ့ဆုံခဲ့ရတာပေါ့လေအဖြစ်အပျက်တွေဆုံခဲ့ကြုံခဲ့ရတာတွေလည်းအများကြီးလူတွေနဲ့ဆုံတာပြောပြနာမည်တော့ပြောပြတယ်မိထားမြင့်ဒေါ်ထားမြင့်ပေါ့အမေကြီးလို့ခေါ်တာအဖြစ်ရဲ့ဦးလေးဦးထွန်းစိန်ဒေါ်စိန်တင်ဒေါ်စိန်ထင်ဦးထွန်းစိန်ဆိုပြီးမောင်နှမသုံးယောက်ရှိတယ်။ဘုံမလို့အဖေကအမေကြီးတော်စိန်တင်ရဲ့သား။ဖေကြီးဘိုးထွန်းစိန်ရဲ့တူပေါ့။ဖေကြီးဘိုးထွန်းစိန်ရဲ့ဇနီးကအမေကြီးတော်ထားမြင်တယ်။သားလေးတယောက်မွေးတယ်ကိုတင်လိုင်းခုတော့ဆုံမသွားရှာ။အဲကိုတင်လိုင်းနဲ့ပတ်သက်ပြီးတော့လည်းပြောစရာရှိတာ။ဖေကြီးစိန်နဲ့အကြောင်းဖေကြီးထွန်းစိန်ကိုဖေကြီးစိန်လို့ပဲခေါ်တာ။ဖေးစိန်နဲ့ပတ်သက်ပြီးတော့လည်းပြောခဲ့ရပြောစရာတွေရှိတာဒီမိထမင်းနဲ့ပတ်သက်ရင်လည်းပြောစရာတွေရှိတာခုမိထမင်းအကြောင်းစိတ်ထဲပေါ်လာဖမစိတ်ထဲမှာလေမိထမင်းအကြောင်းပြောရင်ဘုတ္တခတ္တိလောကကြီးကိုတရားကြီးကိုငယ်တုန်းကစိတ်နဲ့ပြန်တွေးမယုံကျင်တယ်လို့ဖြစ်တယ်မယုံကျင်တယ်အခုတော့ယုံပါတယ်နားလဲပါတယ်လက်ခံပါတယ်နားလဲမှုတွေဘုဟုတ္တတွေအတိတွေတိုးလာတော့ဒါတွေကိုဖုံဖုံတို့ကပုံနားလဲတာဖုံဖုံတွေ့ဘူးသမျှလူတွေမှာလीအမေကြီးထားမြင့်လောက်စိတ်ကောင်းရှိတဲ့လူကိုတွေ့ကိုမတွေ့ဘူးသေးဘူးအဲ့လိုပဲပြောလိုက်ချင်တော့တာပဲအမေကြီးထားမြင့်ဘသူနဲ့စကားများတယ်လို့တခါမှမရှိဘူးအမေကြီးထားမြင့်ဘသူနဲ့ရန်ဖြစ်တယ်ဆိုတာကတော့ဝေလာဘူးဘသူကအမေထားမြင့်ကိုမကောင်းကြောင်းပြောနေတယ်လို့ဟိုတော်တလိတော်တဘာဝရက်တလိရက်တဘာဝယွာတလိယွာတဘာဝတောင်းနေတယောက်အပြစ်ပြောတတ်ကြတာများတယ်ဟိုအတင်းပြောကြတာဗောလीအမေထားမြင့်အကြောင်းကိုအတင်းပြောတဲ့အထဲမှာလုံးဝမကြားဘူးကလေးဆိုတော့ဟိုအတင်းပြောကြတဲ့လူကြီးတွေကြားနေတယ်ရောက်တာဟုတ်လုံးမကြောက်ဒါစိတ်ထားကောင်းတယ်ပြုံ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 နဲ့ဘသူဖြစ်ဖြစ်အေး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 နဲ့အိုးပြန်ပြောရင်အကုန်လုံးပြန်မြင်တယ်ကွခုနားထောင်တဲ့သူတွေထဲမှာလဲကိုယ်ပတ်ဝန်းကျင်မှာကိုယ်အံ့ဩလောက်အောင်ထိထဲလိုက်ပါတော့မလို့စကလုံးကိုယ်သူတော်ကောင်းဖြစ်ခြင်းနဲ့ကိုယ်ပြဿနာတွေမကြုံခြင်းဘူးကိုယ်အတင်းပြောတာမကြိုက်ဘူးဘသူနဲ့မြအရှုပ်ရှင်းမရှင်းခြင်းဘူးဆိုရင်
没他们路没有路的共产党西点嘛吧他们下都下的哎他们都有阿家不吧没他们在高内都的西点西面没他们路不过的那西点西面没他们那么后辈们都都高内都的西嘛不都屁屁我七岁高内的也没阿地不都屁屁都爱你多婆又婆又骗你爸比巧色就可能是骗你婆里婆里说的婆婆的第十零安的月的话是都是巧色就可能是暖吧家吧没他们啊的都没有都是来查局面都没有是要把杀进来了他们表都没有你端来的或查局面那么杀我的年呢我谁的狗不露表啊没的但父母多几了这老谁他讲的没一家都把路生意了人家都没批给他你看他瞧他可能他现在没了这老谁他讲的没一家都把路的路生意了那为了这故事的人陪一冲生意了见了我没一的老我没谁高兴的老啊那所以呢陪一出生谁高兴的路标的路别的嘛陪一生谁高兴的第一没几年第一陪几年哈里这差几呗我都看到这一斤啊这老公的没有这老粗的那路标来多么贵我今天讲一年够标价不这老公的没几年把路的老粗的陪一年背对他东西那路的偏米他一没一个高中的表演了苗级呗而且苗级的妈妈都漏都漏一些的啊你的没修但一路说表你的我的快点来表你的在外地来表我也给你来表嗯哭了没他们的哎呀哪里不都得你家里的没地道也得有的嘛这个哎呀要的他们的哭了是的你在他高年度的也就比不我们都是跟当有嘛个当你心里人没愿意自己将来是他们的我们都是跟当有啊有的没的啊你是跟当有不嘛有的没的啊都是冷心冷心比如说哎呀我的天是这样哎呦是这样的你嘛我们都有可能让你心哎你让俺的哎呦瞧你片段的没愿意啊哭哭没愿意我们都找的人都在办事路多家人都看你没愿意我有一些嘛片段都没有哦我亲的龙老独自老提及的是你的啊哭到隔离了我是他我都得了隔离了你把你看啊你能够多碰了没啊一些的是那边没事多比说一些的皮变得悄悄悄悄你太公要的一些的蓝膜的手你的没他们把弄你弄出慢慢的那里都慢慢的剥了都一弄啊这一块弄这一块弄没弄啊这边是累的过一些过累的没他们也累的都一样对那边他们没有还有小累的不过有还没有这边是累的有一老哪有我那当然有点冲感觉的到有一批的有漏下的没的哭得漏下的那都把的但也得了有的累不那漏下的那都把没意思这样嘛他说路上没中不好把路来说没他们也当江里的一日是一日他们当江里的把的当江里的带路那么快动了嘛你那么老提过也先讲了自己大家把他拿了哎当江里的呢这路没几路来吃的都我的拿吧还拿不住没有比如没事的话没他们也多么想的要么在要给我拿要不那么硬些要了，反正公公公公的，哎，你他妈来比着，不如哪里用表啊？我们来没得有，我一日死比着，他说那你来你还是来的，哎，哪里家家比着嘛也多的，苦去了表演咯，我哎呀，我的面积的嘛哩，我带的瞧你的嘛，带的水晶的咯，我一上面一路来下的，俺是要讲的，都下人对的。把对的东西说了，垃圾隔离的对的，那个隔离的对的，
But do a Verona Balupio Jaraman of the Uli. Takali Sweduri Yari. The Muy Shing and Asigerao. Oh, any jar of the Kusika Pimin, oh, to lose the Gonshi at me. To me, I shall do it. Takali lesser the Gwen, not Gwen, and Ludwida. Holumio Boli, Toya Doyaga, Balupio Jaman Madid, lesser or all. The Gago Sangabe Yido, Beyamado. Sali Veyido, Beyama. The Kali Mojo, your Lulu. The Kali Yadin and Yadawa, Velasodi. Oh, Eddie Marie, Pomua. Oh, the Lula. Kudo loaded at me, say Gonshi at me. He could literally do it up your way. Move Halu Yarale, Mona Daya Yuacha Bida, Badu Dre Yarale. Mayitami and Dreyua Bira. Eludi was a gapier daughter. The melody, the loss of Gomshi, may you balu? Pui, the law. But do a bizarre label, Pomua, Galidri, do it up on me, don't matter. Palu bizarre alley. Say Gomshi, that may in a gong a pin a bizarre bala. Say Gomshi, that pin is, say Gomshi, that may in a bizarre bala. To have a kettle like Cadano. အဲ့လိုနှစ်ယောက်လုံးကောင်းတဲ့သူကတော်တော်ရှားတယ်နော်နှစ်ယောက်လုံးဆိုးတဲ့သူကအဲ့ဒါလိုရှင်းရှင်းရှိတယ်အဲ့ဒါလိုရှင်းရှင်းရှိတယ်နှစ်ယောက်လုံးကောင်းတဲ့လူရှိတော့ရှိမှာပေါ့လေအော်ကုသိုလ်ဆိုတာဒီလိုပါလားလက်တစ်ဖြစ်အတွင်းအကုသိုလ်ကလေးတစ်သိမ့်မဖြစ်ခြင်းလို့အချိန်တိုင်းအချိန်တိုင်းကုသိုလ်ဖြစ်အောင်ရော့ဖတ်နေမိထားမြင်လေရော့ဖတ်နေတာဖိုးတွေဖွာတွေလည်းရော့ကြတာဖိုးကြီး
ီးလေးရအောင်လက်စုပ်ကောက်ရတယ်။မြေကြီးလေးရအောင်ငကတ်ကောက်ရတယ်။မြေကြီးလေးရအောင်ဆွဲကြုတ်ကောက်ရတယ်။ဒါတော့ဖုံဖုံတို့တော်တယ်လေပဲရှာကြတယ်လူတိုင်းလူလူရှာကြတယ်။ဖုံဖုံမေတော်ကြီးအမေဆိုရင်လေဟဲ့မြေကြီးထမင်းဘာကောက်ရတော့လဲငါတို့လည်းသွားရှာအောင်မဆိုသွားရှာတာ။ဟိုအဲ့လိုမြေကြီးထမင်းလို့တော့အမြင်မရပါဘူး။ဟိုအမေလည်းတခါရဘူးလေနတန်သီးတို့လို့တို့လို့တော်လန်လေးလေနတန်သီးခေါ်တာပေါ့ငကတ်မဟုတ်ဘူးလေတို့လို့တွဲလောင်းလေးတစ်ဖက်ရဘူးလေအော်ကလေးတဘာဝကလေးတွေတွေ့ပြီးတော့အခုပဲစဉ်းစားကြည့်တယ်ကလေးတုံးကအတူရနေအခုဘာဖြစ်လာလဲဆိုတော့ဒေါ်ဒီလီဒေါ်တဘာဝဟာသူ့ရသူ့ရွာမှာသူ့ဒလီနဲ့သူ့တဘာဝနဲ့သူ့ရှိတာပဲမိုးကြပြီးတော့အဲဒီလိုပစ္စည်းလေးတွေရှာကြတဲ့လူလည်းရှိတာသူလည်းရွှေရတာစိတ်ကောင်းရှိတဲ့အမေကြီးဟာစိတ်ကောင်းလေးမွေးပြီးတော့ကိုယ်တမအာဇီဝနဲ့ကိုယ်တန်ချောင်းလေးတွေနဲ့ကိုယ့်ဟာကိုယ်ရွှေရနိုင်တဲ့လေးတွေရှာတာဖုံမုံငယ်တုန်းကတော့ဘယ်ရွာမှာဓမြတိုက်ပြီးတဲ့ဘယ်လမ်းမှာဓမြတိုက်ပြီးတဲ့ဘယ်မြို့မှာဓမြတိုက်ပြီးတဲ့ဓမြတွေရှိသေးတယ်တန်ကြားနေတယ်ဖို့တိုးရွာပဲဆိုပို့ဆိုးတာပေါ့လေဟိုလောကမှာစီးပွားရှာကြတဲ့သူတွေကဒီလိုပါလားဓမြတိုက်ပြီးစီးပွားရှာတဲ့သူလည်းရှိတာပဲကိုယ့်ကိုယ်တန်ချောင်းလေးနဲ့ရကျင်တယ်လို့ရကိုယ့်ကံနဲ့ကိုအဆင်ပြေအောင်မြေကြီးတဲ့ကတမအာဇီဝရှာဖွေနေတဲ့လူလေရှိတာပဲလို့အဲ့လိုအတွေးလေးဝင်လာတယ်ဖုံဖုံလည်းဘယ်လိုပြောမှမသိပါဘူးငယ်ကလေးကဒီ9တန်း8တန်းဟိုအသက်နဲ့မပြောဘဲနဲ့အတန်းနဲ့ပြောတာကရှေ့စခဲ့ကလေးကပညာရေးအတန်းနဲ့ပြောခဲ့လို့အဲ9တန်း8တန်းလောက်ကလေးကစတုံးစလေးနဲ့တန်းလောက်ကလေးကအမေကြီးကိုကြည့်ပြီးတော့ဩကိုရွှေရမယ်ဆိုရင်လည်းဓမြတိုက်လေးရမှာပဲလမ်းထဲမှာရှာရင်လည်းရတာပဲဒါမြင့်ဝတ္ထုပစ္စည်းရွှေအသုံးအဆောင်စည်းဝါချမ်းသာဆိုတာရမယ်မရဘူးဆိုတာကသူကံကပါပြီးသားခုတော့ကတော့ကံနေပါလိမ့်ပဲသိမှာတယောက်ယောက်ကပဲလှုပ်ပေးသလိုထင်တာပေါ့လေသူကံကပါပြီးသားသူကံကပါပြီးသားဒါမဲ့ကိုဘာနီးနဲ့ရှာမလဲဖုံဖုံတွေးခဲ့တဲ့အတွေးရတော့ဓမြတိုက်ရှာလဲရမှာပဲတမအာဇီဝမူစီကြောင်းထဲမှာရှာလဲရမှာပဲကိုဘလို့ရှာလဲတို့အမေကြီးကတော့မေကြီးထမင်းကတော့ရိုးရိုးတန်းတန်းလေးနဲ့တမအာဇီဝအေးအေးဆေးဆေးကိုကံကိုအခြေခံပြီးတော့ကိုယ့်ကိုရှာရတယ်ရတယ်တနစ်တနစ်ဆိုရင်တော်တော်ရရှာတယ်သူကသူလည်းကျွမ်းကျင်လာလားမသိပါဘူးဘယ်နာလေးမှာရွှေရနိုင်တယ်ဘယ်နာလေးမှာအဲကြာတတ်တယ်
ရေစည်းအချိန်နဲ့ဗေနားလေးမှာခြိုင်လေးရှိတယ်။တိတယ်ကြောက်တုံးကြီးရှိတယ်ဘုံဘုံတို့အိမ်ချိန်မှာဆိုကြောက်တုံးကြီးဟိုလင်းငါးဖေးတော့ရှိတယ်ကြောက်တုံးချောချောကြီးရှိတယ်။မေးထားမြင်အဲ့ဒီအောက်သူသွားရှာတာပဲ။ဟိုညောင်မင်းစိတ်ဘက်ကညောင်မင်းဘေးမှာကြားတဲ့နေရာမှာကြာအဲ့ဒီအောက်သူသွားရှာတာ။သူလုံငန်းအတွေ့အကြုံကလည်းကျွမ်းကျင်လာတာနေမှာပေါ့။ဘုံဘုံအဓိကပြောချင်တာကကိုဖြစ်မဲ့ဇီဝဘာနည်းနဲ့ရှာမှာလေ။သူများမျက်ရည်ကြီးငယ်ကြအောင်ဓမြတိုက်ပြီးတော့မှကိုရမယ်ရွှေကိုရှာမှလားကိုကကိုအေးအေးစီစီလေးပဲမိုးရည်စီချောင်းထဲမှာရှာသလိုရှာမှလားဘဝဆိုတာအကျိုးပေးဘာပြီးဘာအကျိုးပေးမယ်ဘာပြီးဘာအကျိုးပေးမယ်ဘာတွေလုပ်ခဲ့လို့ဘာတွေအကျိုးပေးမယ်လို့လုပ်ခဲ့တဲ့ကုသိုလ်ကံတွေအလျောက်သူ့ဟာသူရှိပြီးသားကိုကဒီမှာထပ်ပြီးတော့ရှာတဲ့နေရာမှာသာကလေးပြောပဲပြောကြပါစို့စိတ်ကောင်းလေးနဲ့ရှာမှလားစိတ်ဆိုးနဲ့ရှာမှလားအဲ့ဒါလေးပဲဘုံဘုံငယ်တုန်းကအတိတရားဝင်လာတာငါမကြီးထားမြင့်ကိုချစ်တယ်မကြီးထားမြင့်စိတ်ဓာတ်ကိုကြိုက်တယ်စိတ်ကောင်းရှိလိုက်တာဟိုနောက်ပိုင်းဘုံဘုံအင်ဂျင်နီယာလုပ်လို့လက်ကတွေပါတွေရလာတော့မကြီးထားမြင့်နဲ့ဆက်ဆံမှုလေးနောက်ပြောပြအောင်ပါပါဒါတော့16နှစ်ကျော်သွားလို့16 18 19 19ကျောင်းပြီးတော့နောက်ပိုင်းပေါ့လေဘုံကမှကောင်းတဲ့သူတွေလည်းရှိပါတယ်စိတ်ဓာတ်စိတ်ဓာတ်အဲ့လိုပဲဘဝမှာစိတ်ဓာတ်ဆိုးတဲ့လူတွေလည်းရှိတာခက်သားပဲစိတ်ဓာတ်ကောင်းလို့စိတ်ဓာတ်ဆိုးလို့ဆိုးတဲ့သူကိုတော့အပြစ်မပြောပါနဲ့ကောင်းတဲ့သူကိုလည်းတွားပြီးချီးမွေးတော့ကောင်းတာပေါ့လေသူတော်ကောင်းနေကောင်းတဲ့သူကလည်းသူ့ဟာသူကောင်းနေရတာကိုကြည်နက်နေတာဆိုးတဲ့သူကလည်းသူ့ဟာသူဆိုးနေရတာကိုကိုယ့်ကိုကြည်နက်နေတော့ဘာလို့ပြင်ပြီးလို့မှမရကိုယ့်ကိုဟုတ်တယ်ထင်နေတာကိုယ့်ကိုဟုတ်တယ်ထင်နေတာအခုမေးထားမြင်ကြတော့အေးအေးဆေးဆေးနဲ့လေတအားချစ်စရာကောင်းတာပါဘုံဘုံလေးဘဒုဘဒုနဲ့မှပြဿနာမဖြစ်တာကွာတအားချစ်စရာကောင်းတာရက်တလေးရွာတလေးတောတလေးတောင်တလေးမှာတယောက်နဲ့တယောက်အတင်းပြောကြတဲ့အထမမိထမြင့်မပါမိထမြင့်မပါအိုးရက်ထဲရွာထဲမှာအလူကိစ္စရှင်အကုံလုံးအိတ်တုံဖာမောက်သူကုန်ကူညီပေးအလူလဲကြလို့ကရောပွဲထိုးတယ်ဟိုငပြောပဲကြီးတွေနဲ့ကရောပွဲထိုးတာကစအကုံလုံးပေးတယ်ရရရွာရင်လည်းဝါသနာပါတယ်လူမှုရေးလည်းဝါသနာပါတယ်စိတ်ကောင်းတအားရှိတာသူရှိတာအကုန်ချကြွေးတယ်သူများစီကဘာလေးစားခြင်းပါတယ်ဘာလေးရခြင်းပါတယ်လို့တခါမှမပြောဘူးတခါမှမတောင်းဘူးအဲ့တော့ကိုရောကိုရှိမှဖေးကြီးစိန်လိုလည်းရှိမှာပဲမေးထားမြင့်လိုလည်းရှိမှာပဲကိုရှိမှစိတ်ထားကောင်းတဲ့သူတွေလည်းတွေ့နေတာပဲကိုရှိမှစိတ်ထားဆိုးတဲ့သူတွေလည်းတွေ့နေတာပဲကိုဘယ်လမ်းလိုက်မလဲစိတ်ထားဆိုးလို့ကတော့ဘဝကောက်မှာကောက်မှာကောက်မှာစိတ်ထားကောင်းမှသာလျှင်ဘဝဖြောင်းမှာခုဘဝဖြောင်းကြောင်းတစည်တစောင်းပြောတဲ့အခါမှာကိုရှိမှကောက်တဲ့သူတွေလည်းတွေ့နေတာဘယ်အတူယူခြင်းမှာကိုရှိမှဖြောင်းတဲ့လူတွေတွေ့နေအတူယူတာပေါ့အဲ့ဒါပါပဲဘုံဘုံဘဝမှာအဲ့လိုလေးနေလာခဲ့တာပါပဲကိုဘဝကိုဖြောင်းအောင်ကိုဘဝကိုဖြောင်းအောင်ကိုဘဝကိုဖြောင်းအောင်ဒီတိုင်းတော့ကလေးပဲဒီလိုက်ဒီတိုင်းတော့လူငယ်ပဲဒီတိုင်းတော့ဘယ်ဘလို့သိမှာလဲဒါမဲ့မကြီးလို့နေခြင်းလိုက်တာမကြီးမြင့်လို့နေခြင်းလိုက်တာမကြီးထားမြင့်ခေါ်တာပါမကြီးထားမြင့်လို့နေကျင်လိုက်တာအဲ့ဒီစိတ်ကလေးအဲ့ဒီစိတ်ကလေးမကြီးထားမြင့်နေတာအေးချမ်းလိုက်တာဘသူ့ဘာပြောပြောစကားဝိုင်းဆိုလဲသူအေးအေးဆေးဆေးထိုင်နေတာသူ့အမကြီးပြောပါဦးဆိုမှပြောတာဟိုလူမျိုးကြီးလေအကုန်လုံးကချစ်တာလဲခံရတယ်ကိုကိုတိုင်းလဲစိတ်အေးချမ်းနေအများကိုလဲအေးချမ်းစေတယ်ဘုံဘုံတော့အဲ့ဒါကြည့်ပြီးတော့မကြီးထားမြင့်လဲသတိရတယ်မကြီးထားမြင့်လို့ပဲဟိုနေခဲ့တာတွေလဲရှိတယ်နေခဲ့တာတွေလဲရှိတယ်အဲ့ဒါဘဝဖြောင်းကြောင်းပဲကိုယ်ဘေးမှာလည်းရှိကြပါတယ်မကြီးထားမြင့်လို့စိတ်ကောင်းရှိတဲ့သူတွေအများကြီးစိတ်ကောင်းရှိပုံရှိနေတာကွာမယ်လေအဲ့တော့ကိုဘဝဖြောင်းရင်စိတ်ကောင်းရှိမှဖြောင်းနေလို့သဘောပေါက်ပြီးတော့စိတ်ကောင်းရှိတဲ့သူတွေကိုမျက်နာမူပြီးတော့စိတ်ကောင်းရှိတဲ့သူတွေလှုပ်တယ်လို့ပြောတယ်လို့များလှုပ်ကြပြောကြစိတ်ထားတွေမွေးကြရင်ဘဝဖြောင်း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 ပြီးတော့လူရခီးရောက်ပါတယ်လူရခီးရောက်ပါတယ်ဘဝဖြောင်းပြီးလူရခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း